ni nya bi ya le min da a mye le min mi twa le zat the zat pe ka ja so ni nya le zat the ma be ji win la ka ya a mi se yu ma mwe pi lo 45 ye pi su ri ya zat the yu yok ka ya di zat the ma be ji la ka ya ko a ku jet shi di ni thi atat mi wa nya lou nya de di zat tabin pinya ne be lou ni ya da so zat tabin pinya ne zat tama di ni nya a yan chit de အခုတော့ကြာရင်ကိုဇာကာကြီးကမှောက်ပြန်ပြီကိုကြဇာကာကိုတရားကျူးကြလို့ဆိုတတိနေခဏခဏကြားရတယ်သိကြမကောင်းဘူးအခုလည်းအောင်ဆန်းဘုန်းတို့ဇာကာကြီးကပေးတရားကြောတယ်အဲ့ကြောက်ထဲထူးကြတယ်ဆိုတော့ရှင်နဲ့ဆို့သွားတယ်ကိုတွေလည်းအဲ့လိုဘဝတွေလာခဲ့ရတာပဲသူတို့တွေလည်းအဲ့လိုဇာကာကြီးပေါ်မှာစီးပြီးဦးငင်းညံတို့တသက်လုံးခလာခဲ့ရတယ်ကုသကံလေးကောင်းလာလို့ရုပ်ရှင်ဗီဒီယိုလိုင်းတွေကို2000တခုနှစ်ကားမှရောက်ခဲ့ရတယ်အဲ့ဒီနောက်ပိုင်းမှာဒီဇက်ကားကြီးတွေမစီးရတော့တာပေါ့နော်အဲ့ဒီ2000တခုနှစ်မရောက်ခင်2000ခုနှစ်အထိဉာဏ်ဉာဏ်တွေဇက်ကားကြီးရဲ့ခေါင်းမိုးတွေပေါ်မှာစီးခဲ့ရတယ်နောက်ခုလူမိုးတွေရွာနေတဲ့အချိန်နဲ့ပွဲခုရှိလို့ရှိရင်ဇက်ကားကြီးပေါ်မှာအဲ့ဒီမိုးတွေထဲမှာငုတ်တုတ်ထိုင်ပြီးလိုက်ခဲ့ရတယ်ခါကတာလဘကြီးတွေမိုးရွာလို့တာလဘအုပ်မဲဆိုရင်အဲ့တာလဘကအပေါ်ကဟိုတကျူးတွေတက်ကိုင်းမမြင်ရမှဆူလို့အဲ့ဒီမအုပ်ပါနဲ့ကြုံမှုတယ်မိုးရွာတာလဘကြီးနဲ့လူအုပ်ထားဇက်ကားကြီးကိုအုပ်ထားတယ်အပေါ်တက်ကိုင်းနေနဲ့သူဖြတ်သွားတဲ့ခါကျတက်ကိုင်းနေနဲ့သူရိုက်မိတဲ့ခါတက်ကိုင်းမမြင်ရတော့မရှောင်နိုင်ဘူးဒီအဲ့လူတွေရိုက်မိလို့ထိတာဒီခေါင်းတွေကိုယ်တွေကြွေးတာညနာရိုက်မိရတဲ့အများကြီးဒုက္ခခံစားမှုတွေအဲ့ဇာကာကြီးဘောနေပေါ်ပဲချိန်မတော်ဘူးညဘက်ကြီးသွားပြီးတော့အမိုးမမိုးနဲ့ဆိုရင်မမိုးမိုးကြီးနဲ့သူငုတ်တူကြီးထားပြီးခိုင်းနေတက်ကိုင်းမမြင်မနဲ့ဇာကာဘောနေတက်ကိုင်းနဲ့ရိုက်မိလို့ပြုတ်ကျပြီးတော့တည်သွားခဲ့ရတဲ့သူတွေကခုမျက်စိရှိမှမြင်ရတော့ဇက်သမားတွေဘောကအရင်တနာဖို့ကောင်းတယ်ဘာမှအမကန်ချင်မရှိဘူးသူရုပ်ရှင်လိုင်းတော့ဂီတလိုင်းတော့ဇာသမားတွေပတ်စံများများလည်းမရရှာဘူးရုပ်ရှင်နဲ့တွားရိုက်မှာဆိုရင်ဘလူးတွေတွားရဲတွားရဲအနည်းဆုံး BND နဲ့တွားကြလာကြရတယ်လိုင်းကားနဲ့တွားကြတာမျိုးကြီးရှိတယ်သူဇာဂီတလူတွေဒီလူပဲတွားကြရတယ်ဇာသမားတွေမှာအဲ့လို BN နဲ့တွားဖို့လာလို့အခုနောက်ပိုင်းကျမှပဲဖို့ချစ်တို့ဟန်စာမိုးဝင်းတို့စောင်းစာနီတို့လောက်ပဲအဲအဲ့လူဇာကြီးတမောဆမ်းမီဝင်းတို့ပေါ့နော်ဒီလိုဇာအကြီးတွေလောက်ပဲအဲ့လိုသတ္တမားတွေကိုဟိုအစ်ပတ်ကားတို့ဟာမျိုးအကြီးနဲ့ကြီးစင်ပြီးရတွေ့တယ်။အဲ့ဒါတွေကလည်းဘယ်ကနေစခဲ့ရလဲဆိုဥင်းင်းချန်တို့တွေကစခဲ့တာပဲ။ဥင်းင်းချန်တို့ရှုမဝအငိမ့်ရံနေလို့စခဲ့တော့ဇက်ပစ္စည်းတွေကိုတတ်တတ်ကားကြီးနဲ့တင်တယ်။ကားနှစ်စီးနဲ့တင်တယ်။ဥင်းင်းချန်တို့လူတွေကိုအဲ့လိုအစ်ပတ်ကားကြီးနဲ့အဲယောက်နေပိုင်းနဲ့အဲ့ကားကြီးတတ်တတ်စီးစီးဇီဝတွေနိုင်ငံတော်ကထောင်းတဲ့ရှုမဝအငိမ့်တော့ကဥင်းင်းချန်တို့စပြီးလုတ်ခဲ့တော့ကအဲ့လိုတော့ခဲ့ရတယ်။အဲ့ရှုမဝအငိမ့်နဲ့ဥင်းင်းချန်တို့အောင်းငင်ပြီးတော့ရုပ်ရှင်တော့ကားတွေရောက်ခဲ့ရတာပေါ့နော်။အဲ့ဇာသမားတွေကညာတော့အပြင်အဲ့လိုဇာကြီးတွေမဟုတ်တဲ့အခါကျတော့အဲ့လိုကားကြီးတွေတတ်တ်ကုန်ကန်ထရက်ကလည်းမစီစဉ်ပြီးနိုင်ဘူး။တွားရေးလိုက်ဈေးစကကြီးတယ်။ဇက်ပိုင်ရှင်တွေကလည်းအဲ့လောက်ကြီးတွေမချမ်းသာကြသေးတော့အဲ့လောက်ကြီးတွေမလုပ်နိုင်ကြတော့ဘူး။လုပ်နေတော့ဇာသမားတွေကအစင်လာအတိုင်းပဲဇက်ကြီးတင်တဲ့ကားကြီးပေါ်မှာတစ်တောက်မှာငွေတစ်ခုလေးထားပြီးတော့ကြလာကြ။အဲ့ဒုက္ခတွေကကိုယ်လည်းနေနဲ့ခံစားလာတော့ဒီဒုက္ခတွေကြားထဲမှာဇာသမားတွေအဲ့လိုခဏခဏအတိတ်အဆောင်ဖြစ်တယ်ကြတော့ဒီနေ့မှာတော်တော်မကောင်းနက်ကသူအဲ့ဒီသတင်းတွေညရတဲ့အဲ့ဒီသတင်းတွေဖတ်လိုက်ပြီးတဲ့ဟိုတော်တော်ရှင်နဲ့ဆို့နေတယ်မကောင်းဖြစ်ကြပြန်ပြီဖြစ်ကြပြန်ပြီငငယ်ရွယ်လေးနဲ့ပြဿနာမင်းမီလေးတွေမင်းသားလေးတွေပြီးခဲ့တဲ့အခေါက်တုန်းကလည်းမင်းသားလေးတွေတည်တယ်ခုဒီနေ့လည်းပြဿနာမင်းမီလေးတည်တယ်ဒီအမှုပညာရှင်တွေအများကြီးအဲ့လိုဖြစ်ခဲ့ကြရတဲ့အတွက်ယင်ထဲမှာတော်တော်ကိုဆူဆူနေနေကြီးကိုပဲခံစားရတယ်တာမန်ရူးရူးကောင်းမောက်တာတဲ့ဆိုင်တပင်းပညာတဲ့ဒီဖြစ်တဲ့အတွက်ပို့ပြီးတော့ရင်ထဲမကောင်းရမ်းဆုံးနေနေကြေကွဲတယ်ကတ်ဆိုင်နေသလားလို့တော့ထင်ရတယ်ဟိုကျူးကြီးရှိလေရှိလေတော့ပဲကြည်ကြပါစေကတ်ဆိုင်နေဆိုလေကုန်ပါစေတော့ထူတောင်းပြပါတယ်ရင်ထဲမှာရမ်းကြေကွဲတယ်ဘာလို့ဆိုတော့ဇာသမားတွေကတက်တက်ကွာကိုလိုင်းကားနဲ့သွားဖို့ဘာညာဆိုတော့တချို့တွေတော့သွားကြတယ်ပေါ့နော်မသွားနိုင်ကြဘူးဘာဖြစ်လို့ဆိုဇာသမားတွေရတဲ့အမှုပညာကြီးကရမ်းနေတယ်တမီးဘူးတို့ဒီမှာလည်းရုပ်ရှင်ဗီဒီယိုစကားစကားလေးပဲဖြစ်ဒီဒီလေးတည်းရိုက်မယ်ဆိုရင်တော့မှ 5,000 လောက်နေသူရကြတယ်ရကြတဲ့ဥပညာရှင်တွေများတယ်ဇာသမားတွေကပွဲတစ်ညကမှ 1,000 ကိုရ 2,000 တတ်ဆိုင်မင်းသမီးမှ 3,000 လောက် 4,000 5,000 ဆိုတော့မရှိလောက်ပါနောက်ပြီးအခုခေတ်မှာဘာဖြစ်လဲဟိုအင်းတို့ကတော့ဇဘောခေါ်တာပေါ့နော်ဇဘောလိုဟာမျိုး 5,6 သိန်း 9 သိန်း 10 သိန်းလောက်ပေးထားတယ်ညာတညာကို1000ရတယ်ဆိုလို့ရှိရင်မပွဲအချီ20စာနဲ့တွက်ပြီးမီးတယ်အဲတညာကို3000ရဆိုရင်ပွဲအချီ20စာဆိုရင်အဲ10ညာ10စီမှသူက3သိန်းရမှာဟုတ်ကျင်းတဲ့ဆို6သိန်းအဲ့လောက်ကလေးပေးထားပွဲကရရကြတယ်မအောင်မတပွဲလောက်နှင်းအခုတော့ပွဲကြတော့ပုံစံဒီပြောင်းလာကြတာဟုတ်မန္တလေးတို့မော်လမြိုင်တို့ဒ
ဘိတ်တို့တဝဲတို့မှာရှိတဲ့ဇက်သမားတွေဇက်ဟိုဇက်ဆရာတွေကဖွဲ့သားတွေမှာတညကိုဘယ်လောက်လဲ3သိန်းအောက်ပြီးက3သိန်း3သိန်းဆိုလို့ရှိရင်ကဲအပွဲအချီ100နဲ့တွက်မယ်ချီတန်းတွက်ရင်ဘယ်လောက်ကြတယ်ကဲရောအဲ့ဒါကိုရောအခု60တဝက်ပေးထားလိုက်မယ်နောက်ဟိုမှာကိုင်းနေတော့တဝက်ထပ်ပေးမယ်အဲ့တော့ပွဲကတဲ့အခါလဲကြတယ်ကြတော့သူတို့မှာညာကြီးတက်ထပ်ပြီးမရတော့ဘူးတလုံးတစ်ခဲပြစ်ဆံပေးထားပြီးသားဖြစ်နေတဲ့တဝက်ဇက်ဆရာလဲဝင်လာတဲ့မြတ်ပဆံသူပဆံဖြစ်တဲ့အတွက်ဘလောက်နဲ့ရရလက်ခံပြီးကားတယ်15သိန်းရလဲသူပဆံမယ်9သိန်းနဲ့ရလဲသူပဆံမယ်အဲ့တော့ဘယ်နေရာဘလောက်ပဲဝီဝီဘလောက်ပဲရရလာတဲ့မြတ်ပွဲကိုတပွဲမှမလွန်ကားသူတို့ကအနည်းဆုံးပွဲကြီး100လို့သာသူစာချုပ်တာတကယ်တမ်းကရင်ပွဲကြီး100ကျော်တယ်အများကြီးကားတယ်တခုတော့ရှိပါတယ်100ကျော်သွားလို့ရှိရင်တော့ကျော်သွားတဲ့အတွက်ညောက်ဒီမှာ3000ဆို3000လုံးနဲ့တန်ရှင်းပြီးရပေါ့နော်အဲ့တော့100မပြည့်မရှင်းကဘယ်နေရာဘလောက်ပဲဝီဝီဘလောက်ကြီးတဲ့ဒုက္ခရောက်ရောက်ပါဖြစ်ตัวเล็กไก่ไล่กะไปย่อราบิ2กู6ตัวไล่กะโหมอลเลนเบ็ดดิเป็ดตัวเบ็ดมาสัตว์ลีเนี่ยตัวสัตว์ลีหมอกพี่ส่งตัวแกได้นี่ปัญญาชินนี่แหละอายีดิอะกูอ่ะดิเบ็ดกูดินี่ดินี่เนี่ยมาสวยสักกาดิเบ็ดขณะๆหมอกตาบ่เนาะไอ้ตัวเนี่ยก้าอีจ้ะเหรอแลตะแกโหก้าวเนี่ยก้าอีดิจ้ะเหรอแลตันบูอ่ะก้ากะดิอ่ะยังซี้จี้တော့ก้าง้าได้มาเนเจอร์ดิสักแกมาเนเจอร์ดิอ่ะก้าโหซี้ตะตาได้ก้าโหไล่ง้าတော့ก้าไอ้จั่นไข่หมูอ่ะแลฉุยนี่บิအဲ့ driver ဒီဘလောက်ပဲကျွမ်းကျင်ကျွမ်းကျင်ကားရဲ့ခြုံချက်ကဖြစ်သွားပြီ driver လည်းမကယ်နိုင်ဘူးအခုလည်းတရင်ကြရတာ brake ပေါက်ရောဘိန်းပေါက်တယ်ဘိန်းပေါက်သွားတယ်ဆိုတော့ဘိန်းပေါက်မှန်းသိဘိန်းပေါက်သွားပြီဆိုတော့ driver မောင်းနေနဲ့ဒီရခိုင်ဘက်ကိုသွားတယ်တောင်ကုတ်တူပေါ်ဆိုကားတောင်ချမ်းလန်းလေးဒီမှာပဲမောင်းရတာလေဦးညောင်းလုံးလည်းသွားဘူးလာဘူးတော့ဒီတော့အကိုရီအပတ်တီအတက်တီအဆင်းနေနဲ့သွားလာတယ်အဲ့ဒီဓာတ်ထဲမှာမှ wine line နဲ့ဘိန်းပေါက်တယ်ဆိုတဲ့အခါကျ brake ပေါက်တယ် brake ပေါက်သွားတယ် brake ပေါက်တယ်ဆိုတဲ့အခါကျတော့မှကျန်းတုံးနဲ့စင်ကူရဆိုဒီကိုင်းတည်းလို့တာမန်ဆိုရင်တော့ခုလူရမှာပေါ့နော်ဇက်ပစ္စည်းတွေရောလူရောဆိုဝိကအရန်များရဲ့နောက်တောင်းအစင်းလန်းလို့ဟာမျိုးလေးဖြစ်တဲ့အခါကျတော့ကျန်းတုံးခုတာကျန်းတုံးမနိုင်ဘူးကျန်းတုံးမဟုတ်ကြော်သွားတော့ကားကဘလူးမထိမ့်မရတော့ဘူးတောင်းနိုင်ရဘက်ကိုဆွဲပြီးကတ်တော့လေကားအရှိန်နဲ့ဆင်းထားတဲ့မနိုင်တော့ဘဲနဲ့ပြေးတရားကျော်ကြောက်သေးဘူးထိုးကြသွားတယ်ဆိုတော့မတွေ့ဘူးအဲ့ဒီကျင်းနဲ့အရန်မကောင်းဖြစ်မိပါတယ်ကိုကြွေးတယ်လို့ဒုက္ခရှိလဲကြည်ပါစေပေါ့နော်ဖြစ်လျာဘဝမှာဒီလိုဒုက္ခတွေမရောက်ကြပါစေနဲ့တိုင်းရင်ခဲတဲ့မိသားစုနဲ့လည်းထားလို့ထားမြဝမ်းနေပါတယ်တိုင်းရင်ခဲမိသားစုတွေလည်းအာတင်ထားပါအတတ်နိုင်သူတပင်အစည်းအဝေးကနေပြီးတော့မြန်မာနိုင်ငံပြင်ပြည်ကအစည်းအဝေးနေပြီးတော့ကုညီထောက်ပံ့မှုလေးတွေပေးပါလိမ့်မယ်အာတင်ထားပါလို့ဆိုချင်ပါတယ်